နာမည်ကျော်စီးပွားရေးလုပ်ငန်းရှင်မောင်ဝိတ်ဟာအကျဉ်းထောက်ခံနေပြန်လည်လွတ်မြောက်လာပြီလို့သိရပါတယ်2022ဖေဖော်ဝါရီ2023ခုနှစ်ပြန်လည်လွတ်မြောက်လာပြီလို့သိရပါတယ်နှစ်ထောင်နှစ်စက်တုံးဆုံးနှစ်ကိုကန်ဇက်ဆရာကြီးကျွန်တော်အိမ်ပြန်ရောက်လို့ကျေးဇူးတင်ပါတယ်ကျွန်တော်အမိလည်းဝမ်းသာပါတယ်ကျုံလို့ကန်ဇက်ဆရာမိနေမှာဆိုလို့ကျွန်တော်ပြောစရာရှိတယ် လူတယောက်သူသဖြင့်ယောက်ျားတယောက်ရဲ့အသက်30နဲ့40ကျော်ဆိုတာလူဘဝရဲ့အားကောင်းဆုံးချိန်ပေါ့အဲ့ဒီအားကောင်းဆုံးချိန်စနစ်မှာ9နှစ်ခွဲ2019ခုနှစ်9လပိုင်း31ရက်နေ့ကနေ2016ခုနှစ်လပိုင်း3ရက်နေ့အကျက်အတဲတွေနဲ့ဘဝတက္ကသိုလ်တစ်ခုပြီးတစ်ခုမှာကန်ဇက်ဆရာကျွန်တော်ကိုထားခဲ့တယ်ယောက်ျားတယောက်ရဲ့ဒုတိယအားကောင်းဆုံးချိန်ဖြစ်တဲ့အသက်40နဲ့50ကျော်စနစ်တာမှာ နှစ်နှစ်ခွဲဆံမွေးပွဲပေါင်းများစွာပါဝင်တဲ့ဘဝတင်တဲ့တစ်ခုပြီးတစ်ခုတက်ခိုင်းနေကျွန်တော်ကတော့ဖြေဆိုခဲ့ရတယ်ဘဝဆံမွေးပွဲပေါင်းများစွာကိုအကောင်းဆုံးကြိုးစားအားထုတ်ခဲ့ပါတယ်ဆံမွေးပွဲတွေ30နဲ့ရလကတော့ဖြေဆိုသူနဲ့သက်ဆိုင်ပုံပေါ်ပါဘူးစာဆက်သူတွေနဲ့အကဲဖြတ်ဖွဲ့တွေရဲ့အမြင်တွေနဲ့သာဆိုင်ခဲ့ပါတယ်ခုကျွန်တော်အသက် 50ဆရာကြီးဒါကြောင့်ကန်ဆက်ဆရာအနေနဲ့ဘဝပန်းလာပြီဖြစ်တဲ့ကျွန်တော်ကိုဒီလောက်နဲ့ပဲကျင်းနေပါတော့ဆိုပြီးရေးသားထားတာဖြစ်ပါတယ်ဥမ္မဝေဟာစေပန်ကုမ္ပဏီလုပ်ငန်းစုရဲ့ဥက္ကဋ္ဌလည်းဖြစ်ပါတယ်ဥမ္မဝေဟာသူဟာလက်ရှိအချိန်မှာတော့ဒေါ်အောင်ဆန်းစုကြည်ကိုလက်ပေးခဲ့ရတယ်ဆိုပြီးတက်တည်ထွက်ဆိုခဲ့သူနှစ်ဦးနဲ့တဦးလည်းဖြစ်ပါတယ်ဒေါ်အောင်ဆန်းစုကြ
ိန်နဲ့စေဘန်ကုမ္ပဏီပါရှင်ဦးမောင်ဝင်းဖြစ်ပါတယ်။